မနှက်ပြန်အားရမယ်အလုပ်ရှိနေတာကိုတီတီကြီးနဲ့ဖုန်းတုံးလိုက်ဂင်းဆော့လိုက်အိတ်လိုက်နဲ့အချင်းဆွဲနေမိတဲ့အဖြစ်မျိုးကြုံဘူးပါသလားအဲ့ဒီလိုဖြစ်နေတာတင်ကပြင်းလွတ်လို့မဟုတ်ပါဘူးစိတ်ပညာအရာပြောရရင်တဲ့အောင်တော့ကအဲ့ဒီအလုပ်ကိုနာကျင်မှုတစ်ခုအနေနဲ့မှတ်ယူထားလို့ပါဒါကို procrastination လို့ခေါ်ပါတယ်အလုပ်တွေကိုနောက်ရွှေ့ဆိုင်းခြင်းနဲ့အုံနောက်ရဲ့ခုခံအားစနစ်တစ်ခုပေါ့ဒါပေမဲ့စိတ်မပူပါနဲ့ဒီကနေ့ brain wave ကနေတဲ့အုံနောက်ကိုပြန်လဲလှည့်စားပြီးပြင်းနေတဲ့စိတ်ကို2မိနစ်အတွင်းအမြင့်ဖြတ်ပြီးနဲ့ပြုတ်ဝက်ချက်တစ်ခုကိုပြောပြပေးသွားပါမယ်ပြင်းရည်ခြင်းရဲ့နောက်ွယ်ကျွန်တော်တို့ဘာလို့အလုံးမစနိုင်ပဲအချိန်ဆွဲနေမိတာလဲအဓိကပြဿနာကအလုံးလှုပ်ခြင်းမဟုတ်ပါဘူးအလုံးစတင်ခြင်းပါပဲအလုတ်တစ်ခုကိုတွေးလိုက်တိုင်းအဲ့ဒီအလုတ်ပြီးမြောက်ဖို့ဘလုတ်ပင်ပန်းမလဲဆိုတာကိုအုံနောက်ကကြိုးတွေးပြီးကြောက်နေတတ်ပါတယ်။အဲ့ဒီအခါအုံနောက်ကလွယ်လွယ်နဲ့ပျော်ရွှင်မှုပေးနိုင်မဲ့ဒိုပမင်းထက်စေမဲ့ဖုန်းပုတ်ခြင်းဇလန်းကြည့်ခြင်းတွေကိုပဲအလိုလိုရွေးချယ်သွားပါတော့တယ်။2မိနစ်စာလျှို့ဝှက်ချက်ဒီပြဿနာကိုဖြေရှင်းမှု the 2-minute rule ဆိုတဲ့2မိနစ်စီးမင်းကိုအသုံးပြုရပါမယ်။နီလန်ကယူရှင်းပါတယ်။တင်လုပ်ရမယ့်အလုပ်ကိုအပီးလုပ်ဖို့မတွေးပါနဲ့။ငါဒီအလုပ်ကို2မိနစ်လောက်ပဲလုပ်မယ်လို့ကိုကတိပေးလိုက်ပါစာဖတ်ရမှာကင်းနေရင်စာတအုပ်လုံးပြီးအောင်ဖတ်မယ်လို့မတွေးပါနဲ့2မိနစ်စာလောက်ပဲစာအုပ်ကိုဖတ်မယ်လို့တွေးပါလေ့ကျင့်ခန်းလုပ်ဖို့ပြင်းနေရင်ဖနက်စီးပြီး2မိနစ်လောက်ပဲလမ်းလျှောက်မယ်လို့တွေးပါဒါကဘာလို့အလုပ်ဖြစ်တာလဲဒီလိုလုပ်တာကဘာလို့ထိရောက်ကလဲယူဘဗျာပညာရှင်နျူတန်ရဲ့ပထမနေရာမှာရက်တက်နေတဲ့အရာဝတ္ထုဟာဆက်လက်ရက်တက်နေပြီးရွေလျားနေတဲ့အရာဝတ္ထုဟာဆက်လက်ရွေလျားနေတယ်လို့ဆိုထားပါတယ်။လူတွေရဲ့စိတ်ကလည်းအတူတူပါပဲ။လုံးဝအလုံးမလုံးပဲရက်တက်နေတဲ့အခြေအနေကနေစတင်ဖို့ကအခက်ထဲဆုံးပါ။ဒါပေမဲ့2မိနစ်လောက်အလုပ်စလုပ်လိုက်တာနဲ့တင်းရဲ့စိတ်ဟာရွေလျားသွားတဲ့အရာဝတ္ထုတစ်ခုလိုဖြစ်သွားပါတယ်။အဲ့ဒီအခါစိတ်ပညာမှာ zygote effect လို့ခေါ်တဲ့စလုပ်ပြီးသားအလုပ်ကိုအဆုံးသတ်ခြင်းနဲ့စိတ်ဆန္ဒအလိုလိုထွက်ပေါ်လာပါတော့တယ်။2မိနစ်ပြည့်သွားတဲ့အခါတင်ဟာအလုပ်ကိုရက်ချင်စိတ်မရှိတော့ပဲဆက်လုပ်ဖြစ်သွားတာကိုအံ့ဩစရာတွေ့ရပါလိမ့်မယ်။ကဲလက်တွေ့စမ်းသပ်ဖို့အဆင့်3ဆင့်ရှိပါတယ်။အဆင့်1အနောက်အရှက်တွေကိုဖယ်ရှားပါ။ဖုန်းကိုအတန်ပိတ်ပြီးအဝေးကိုထားလိုက်ပါ။အဆင့်2ထိုင်မာကို2မိနစ်အတိအကျပေးထားပြီးစတင်လှုပ်ဆောင်ပါ။အဆင့်3တကယ်လို့2မိနစ်ပြည့်လို့မှဆက်မလုပ်ချင်တော့ဘူးဆိုရင်လွတ်လိုက်ပါကိုအပြစ်မတင်ပါနဲ့ဒါပေမဲ့90%တောင်အခြေအနေမှာတင်ဟာဆက်ပြီးလှုပ်ဖြစ်သွားပါလိမ့်မယ်ညီကုံကြီးမားအောင်မြင်မှုဆိုတာတေးတဲ့ခြေလမ်းကလေးတွေကနေစတင်တာပါအခုပဲတင်းရဲ့ပြင်းရည်ချင်းတွေကို2မိနစ်စီးမြင့်နဲ့တွန်းလှန်လိုက်ပါတင်းအခုချက်ချင်းထားလုပ်ချင်နေတဲ့အလုပ်တစ်ခုကကွာများဖြစ်မလဲခေါင်းမှန်ပါရေးသွားပေးပါအောင်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။တင်းဘဝအတွက်အကျိုးရှိမဲ့စိတ်ပညာဘူးတူတာတွေကိုဆက်လက်လာဖို့ Brainwave ကိုအခုပဲ subscribe လုပ်ထားလိုက်ပါအောင်နော်။